စာရေးဆရာမင်းမြတ်သူရရဲ့စားပလင်းမင်းအောင်နဲ့ဒေါင်းအေဂရီဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာမင်းမြတ်သူရနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်း1ဒီနေ့တနေ့ကျွန်ုပ်နေဆောင်တော့ဥပ္ပဝကြီးသည်အင်းစိန် CID ရုံးခန်း၌ထိုင်ပြီးရောက်တရရစကားများကိုပြောဆိုနေကြလေသည်။ဆောင်တော့ဥပ္ပဝကြီးကရဏလောကမဂ္ဂဇင်းကိုဖတ်ရှုနေရကမစီမဆိုင်ဖြင့်လောကမှာမိမကြောက်တဲ့ယောက်ျားတွေကိုကျုပ်သိအမြင်ကတ်တယ်ဗျာဟုဆိုလိုက်ရာကျွန်တော်ကဥပ္ပဦးကြီးမျက်နှာကိုမလုံမလဲကြည့်လိုက်ပြီးခင်ဗျကျုပ်ကမြန်စောင်းပြောနေတာလားဗျာမင်းကကျုပ်ထက်အများကြီးအသက်ငယ်လို့အလိုလိုက်မိတာပါဗျာ၆တာမဟုတ်ပါဘူးဟုဆိုလိုက်ရာစုံတာဥပ္ပဦးကြီးကတက်ပြင်းချပြီးမဟုတ်ပါဘူးဗျာမိမကြောက်တဲ့ပုံကိုယ်ထဲမှာခင်ဗျကသိမစိုးသေးပါဘူးကိုစိန်မြင့်တို့ကိုတင်လှတို့ကခင်ဗျတဲ့ပိုးဆိုတဲ့ဒီလူတွေကမိမကိုကြောက်တဲ့အစဉ်မဟုတ်တော့ဘူးကိုယ်ွယ်တဲ့အစဉ်ရောက်နေပြီဟုဆိုလိုက်ရာကျွန်တော်တို့ဤစကားကိုချောင်းမြောင်းနားထောင်နေတော့ကိုစိန်မြင့်တို့လူစုသည်အခန်းထဲသို့ပြေးဝင်လာကြပြီးဟဲ့လူကြီးခင်ဗျဘာလို့ကျုပ်တို့စော်ကမော်ကပြောနေရတာလဲခင်ဗျလည်းမိမကြောက်ရတာပဲဝင်ခံလိုက်စမ်းမှာဘိန်းစားခြင်းအတူတူတမှုပိုးမရှူခြင်းဇမ်းပါနဲ့ဗျာဟုမကြည်မချမ်းပြောလိုက်လေသည်ဆုံးတော့ဥပ္ပဝကြီးသည်ကိုစိန်မြင့်တို့လူစုရဲ့တင်းဖြင်းကိုပြောဆိုနေခိုင်း၎င်းတို့ရောက်လာတဲ့ပြင်ချောင်းအန်းဖြစ်သွားပြီးအဆက်ပြေတဟာဟာရှိမောလိုက်ကဟုတ်ပါတယ်ဗျာကျုပ်လည်းခင်ဗျားတို့လောင်နီနီမိမကြောက်ရပါတယ်ဗျဝင်းခံပါတယ်ဗျာဟုပြောလိုက်လေသည်ထိုအခိုက်မှာပင်အခန်းတွင်သို့စားပလင်းမင်းအောင်ဝင်ရောက်လာပြီးလေမိမကြောက်ရတဲ့ကိစ္စနဲ့ပတ်သက်ပြီးအငင်းပွားမနေပါနဲ့ဗျာကမ္ဘာလောကကြီးကမိမတွေအတွက်တိဆောက်ထားတာဗျမိမဆိုတာအားနွဲ့သူဖြစ်ပေမဲ့ကမ္ဘာပေါ်မှာအင်အားကြီးမှဆုံးစွန့်ရင်တခုပါကျုပ်တို့ယောက်ျားတွေကမိန်းမတွေအတွက်စီစဉ်ဥစ္စာတွေကိုပင်ပန်းကြီးစွာရုန်းကန်ရှာဖွေခဲ့တယ်ကမ္ဘာကြီးကမိန်းမတွေကြီးစိုးထားတဲ့ကမ္ဘာကြီးလိုတောင်ဆိုနိုင်တယ်ဗျယောက်ျားတွေကမိန်းမတွေအတွက်အသက်ပေးပြီးစစ်ပွဲကြီးတွေတိုက်ပေးခဲ့တယ်စိတ်ပညာရှင်တွေရဲ့အဆိုအရတော့ယောက်ျားတွေကမိန်းမတွေအတွက်ပဲအသက်ရှင်နေတယ်လို့ဆိုတယ်ဗျကမ္ဘာပေါ်မှာမိန်းမဆိုတဲ့တတ္တဝါမရှိဘူးဆိုရင်ကမ္ဘာကြီးတစ်ခုလုံးရဲ့တိုးတက်မှုတွေရပ်ဆိုင်းသွားလိမ့်မယ်ဗျ။ဒါကြောင့်ကျုပ်တို့မြတ်စွာဘုရားကတော့မိန်းမတို့ရဲ့အစင်းတန်တန်ကဲ့သို့ယောက်ျားတို့စိတ်နှလုံးကိုတိမ်ကျုံယူငယ်နိုင်သောအစင်းတန်မျိုးလောကတွင်ငါဘုရားမြင်တော်မမူလို့အင်္ဂုတ္တရပါဠိတော်မှာဟောကြားခဲ့တာပဲဗျာ။ဒါကြောင့်ခင်ဗျားတို့မိန်းမကြပါတာအပြစ်ပြောစရာမရှိပါဘူး။ဟုတ်ဤရွှင်ပွဲရာဝင်ရောက်ပြောဆိုလိုက်လေစုံတာဥပ္ပဝကြီးကသဘောကျဟန်ဖြင့်ရီမောလိုက်ပြီးဟာဟာကျုပ်မိန်းမကြောက်တာလောင်စရာမဟုတ်တော့ဘူးမြတ်စွာဘုရားကတော့မိန်းမတွေရဲ့စင်းတရံလောက်ယောက်ျားတွေရဲ့စိတ်နှလုံးကိုတိမ်ကျုံယူငင်နိုင်တဲ့အစင်းတရံမျိုးလောကမှာမြင်တော်မမူလို့ဟောခဲ့တာပဲဟုဆိုလိုက်လေသည်ထိုခိုက်မှာပဲကျွန်ုပ်တို့အနီးသို့ပြတာမောင်ရွှေရောက်လာပြီးဆရာတို့ရေလူသတ်မှုဖြစ်ပြီးပြုတ်မင်းကြီးခေါ်ခိုင်းလိုက်တယ်ဟုပြောလေသည်ထိုကကျွန်ုပ်တို့ဆုံတောက်ကြော်များသည်မင်းကြီးရုံခန်းတဲ့သို့မျက်နှာသေးလေးများပြင်ဝင်ရောက်ပြီးတန်းစီလိုက်ကြလေသည်စားပလင်းမင်းအောင်ကမူကျွန်ုပ်တို့နှင့်ဆန့်ကျင်စွာဖြင့်မင်းကြီးရှိသို့မထီလေးစားစွာရှောက်လန်းသွားပြီးဂျွန်ပလေယာမုတ်စိတ်စီကရက်ကိုထောက်ခနဲမင်းကြီးလိုက်လေစုံနာမင်းကြီးကအလွန်ထူးဆန်းပြီးရှုပ်ထွေးတဲ့အမှုကြီးတစ်ခုဖြစ်လာပြီထင်တယ်ဖုန်ကြီးလန်းကထိုက်မီရဲ့နာရွှေဆိုင်ကိုတစ်တာကြီးတစ်ခုရောက်လာတယ်တစ်တာထဲမှာအဝတ်စားမပါတဲ့တရုတ်လူမျိုးတယောက်ရဲ့လောင်ကြီးပါလာတယ်ရန်နာရွှေဆိုင်ပန်းရှင်ထိုက်မီဆိုတဲ့တရုတ်မျိုးသမီးကတစ်တာထဲကအလောင်းကြီးကိုကြည့်ပြီးမိ့မျောသွားတယ်။ဒါကြောင့်လူသေးလောင်းကြီးရောက်နေတဲ့ဖုန်ကြီးတန်းကထိုက်မီရန်နာရွှေဆိုင်ကိုသွားပါလူသက်သမားကိုအမြန်ဆုံးဖမ်းဆီးဖို့ကြိုးစားပါသတင်းစာတွေသိရင်တော့ဒီလူသက်မှုကိုတခန်းတနာရေးသားကြလိမ့်မယ်။ကျွန်ုပ်တို့ CID ရဲ့ရှက်မကွဲရအောင်စွမ်းကုန်ကြိုးစားကြပါဟုအမိန့်ပေးလေသည်။ထို့နောက်တွင်မူကျွန်ုပ်တို့စုံနောက်ကျော်များသည့်ဖုန်ကြီးလန်းရှိထိုက်မီရန်နာရွှေဆိုင်သို့ဖို့ကားစုပ်ကလေးဖြင့်ရောက်ရှိခဲ့လေ။ထိုက်မီရနာရွှေဆိုင်သည်သုံးထပ်တိုက်တတိုက်လုံးကိုဖွင့်လှစ်ထားပြီးအောက်ဆုံးဓာတ်နှင့်အလယ်ဓာတ်တွင်စိန်ရွှေရနာများရောင်းချကပေါ်ဆုံးဓာတ်တွင်ဆိုင်ရှင်နေထိုင်သည်ဟုသိရလေသည်ထိုက်မီရနာရွှေဆိုင်ရှိသို့ရောက်သောအခါအင်းစိန်စကန်ဒီမှာစုံတော့ကိုစင်မြင့်တို့လူစုသည်ထုံးစံတိုင်းလူထင်ကြီးအောင်မျိုးမျိုးဟန်ရေးပြနေလေသည်စားပလင်းမင်းအောင်သည်ကျွန်ုပ်တို့ရှေ့မှဦးဆောင်ပြီးရွှေဆိုင်ပေါ်ဆုံးထပ်သို့တက်သွားလေပေါ်ဓာတ်သို့ရောက်သောအခါဧကန်ကိုတံပိုးကြီးပြိဘောကများဖြင့်စီရင်ထားပြီးနိုင်ရန်တွင်ဖောင်းကြွရွှေနဂါရုပ်ကြီးတရုတ်ကတ်ထားလေဧကန်တောင်တွင်မူမှုကင်းဖြစ်ပွားဟန်တူသော
ထင်းယူတစ်တာကြီးတစ်လုံးကိုတွေ့ရလေသည်ထင်းယူတစ်တာကြီး၏နဘေးတွင်လွန်စွာတက်ရသောလက်ရည်ဖြင့်ထိုက်မေရန်နာရွှေဆိုင်ဟုရေးသားထားလေ၏ထိုချိန်၌ဘီလက်ပြန်စရာပွားဆိုသောစုံရအိုကြီးသည်ဘေကျိုးဘူးကြီးကိုထုတ်ပြီးတစ်တာကြီး၏ပတ်ပတ်လဲလဲကိုတိုင်းနေလေသည်စုံနောက်ကွာမြင့်သည်အနောက်မှကပန်းကရန်ရောက်လာပြီးကျွန်ုပ်တို့ကိုတိုးဝေကတစ်တာကြီးကိုမှန်မလို့ဖြင့်အနီးကကြည့်ရှုပြန်၏ကိုစိန်မြင့်၏နေရာမကျပုံကိုကြည့်ပြီးစုံတာဥပ္ပဦးကြီးကဒီမှကိုစိန်မြင့်ခပြမျက်စီမကောင်းဘူးလားတင်းရိုးတစ်တာကြီးကိုဒီတိုင်းကြည့်တယ်မြင်ရပါတယ်ဗျမှန်မလို့ကြီးနဲ့ကြည့်ကြမလို့ပါဘူးကဲဟုတ်ပါပြီမှန်မလို့နဲ့ကြည့်တော့ဘာထုတယ်ကျုပ်ပြောစမ်းပါဦးဟုပြောလိုက်ရလူထင်ကြီးအောင်ဟန်ရေးပြနေတော့ကိုစိန်မြင့်ကမျက်နှာရှုံမဲသွားပြီးဥပ္ပဦးတာဝန်ချိန်မနှောက်နဲ့ဗျာကျုပ်တို့အလုပ်လုပ်နေတယ်ဟုကြောင်စီစီတန်ဖြင့်ပြန်လဲပြောဆိုလိုက်လေသည်စားပလေးမရအောင်ကမူတစ်တာရဲရှိတေသူ၏အလောင်းကိုတေချာစွာကြည့်ရှုစစ်ဆေးနေလေထို့နောက်အညိုမဲဆွဲနေသောတေသူ၏လဲတိုင်းကိုကန်ကြည့်နေပြန်သည်ကျွန်ုပ်နှင့်စုံတာဥပ္ပဦးကမူစားပလေးမရအောင်ရည်ချင်းကိုသာအားကိုးသူများဖြစ်သည်ဖြင့်လုံးလာဆိုင်ပြီးစစ်ဆေးခြင်းမရှိပဲအမှုချင်းတွေကဘလို့လဲကိုမင်းအောင်ဟုအလိုက်တဲ့မေးရန်သာကြံနေလေတော့သည်တေသူတရုတ်မျိုးသား၏ကိုခန္ဓာတွင်ဝိစားများမရှိပဲလက်မောင်းလက်ပြန်နှင့်နောက်ကျောတို့တွင်စင်းမင်ကြောင်များရေးထိုးထားလေတေသူသည်ရွှေဆိုင်ပန်းရှင်ထိုက်မေဆိုသူမိန်းမနှင့်မိတို့ပတ်သက်နေသည်ကိုမသိရချေစားပလေးမင်းအောင်ကအနီးတွင်ရပ်ဆောင်နေသောတရုတ်မျိုးသမီးလေးအားရတနာရွှေဆိုင်ပန်းရှင်နှင့်တွေ့ဆုံလိုကြောင်းပြောလျာမိန်းကလေးကအိတ်ခမ်းတွင်၌အနားယူနေကြောင်းပြောဆိုပြီးကျွန်ုပ်တို့ဆောင်တောက်ကျော်300အားအခန်းထဲသို့ခေါ်ဆောင်သွားလေသည်ထိုအခါခန်းထဲရှိပန်းကနုံပြားဖြင့်အလှဆင်ထားသောကတင်ပေါ်တွင်ထိုင်နေသည့်အသက်30ဝန်းကျင်မိန်းမတယောက်ကိုတွေ့ရလေတော့သည်သူမ၏မျက်နှာမှာအနှဲငယ်နွမ်းလျှနေပြီးစိတ်ရှုပ်ထွေးနေဟန်ရှိလေသည်စားပလင်းမင်းအောင်ကသူမနီးတွင်ဝင်ထမ်းလိုက်ပြီးကျွန်တော်နာမည်စားပလင်းမင်းအောင်ပါမေကိုနန်းနန်းမေးခွင့်ပြုပါဟုဆိုလိုက်ရာမိန်းမကအသာအရာကောင်းချင်းပြလေစားပလင်းမင်းအောင်ကသူမကိုမျက်လုံးချင်းစုံအောင်ကြည့်ပြီးတစ်တာကြီးထိုက်မေစီကိုဘလို့ရောက်လာလဲဟုမေးလိုက်ရာထိုက်မေကတက်ပြင်းချပြီးဒီနေ့မနက်ကျမနဲ့အတူနေတဲ့မိန်းကလေးတွေအိပ်ရာလို့တော့ဆိုင်ရှိမှာကျမနာမည်နဲ့တစ်တာတစ်လုံးရောက်နေတယ်လို့ဆိုပါတယ်ကျမမန္တလေးကအမျိုးတွေကိုတရုတ်စာအုပ်တွေမှာထားလို့စာအုပ်တွေပဲလို့ထင်ပြီးဆိုင်ရှိကကူလီတွေနဲ့အပေါ်ဆုံးတက်ကိုတင်ခန်းလိုက်ပါတယ်ပြီးတော့တစ်တာမှာတန်လန့်ပါလာတဲ့တော့နဲ့ဖွင့်လိုက်တော့တစ်တာထဲမှာမသတိစရာလောင်ကြီးတွေ့ရတာပါပဲရှင်ကျမလည်းလောင်းကိုမြင်ချင်းခေါင်းထဲမှာမိုက်ကနေဖြစ်ပြီးမေ့လဲသွားတာပါပဲရှင်ဟုပြောလေစားပလင်းမင်းအောင်ကခေါင်းညက်ပြီးတေသူတရုတ်မျိုးသားကိုထိုက်မိလုံးဝမသိဘူးလားဟုမေးမြန်းလာရာထိုက်မိကလုံးဝမသိကြောင်းပြောလေသည်ရန်ညွန့်ရန်စာရှိမရှိမေးမြန်းရာတွင်လည်းသူမကကားကိုသာတွင်ခါပြီးညင်းဆန်နေလေစားပလင်းမင်းအောင်သည်ထိုက်မိကိုဆက်မမေးတော့ပဲအပိစကားပြောပြီးအိတ်ခမ်းထဲမှထွက်လာခဲ့လေသည်ချောမောလာပါတော့တရုတ်မလေးသည်ကိုမင်းအောင်၏နောက်ကျောကိုအားကိုးဟန်ဖြင့်ကြည့်ပြီးကြံရစ်ခဲ့လေသည်စားပလင်းမင်းအောင်သည်တစ်တာကိုတပံပြန်စစ်ဆေးပြီးတစ်တာထဲမှတစုံတရာကိုချစ်ထုတ်ကဆက်ကူပြူတရွက်ထဲသို့ထည့်၍သိမ်းဆည်းလိုက်ထိုခိုက်မှာပင်စုံနောက်မင်းကြီးကကားဖြင့်ရောက်ရှိလာသဖြင့်ကိုစိန်မြင့်တို့လူစုသည်မင်းကြီးအားသူ့ထံကအပြိုင်ဆိုင်ဖားရန်ပြေးဆင်းသွားကြလေတော့သည်စုံနောက်ကိုစိန်မြင့်သည်မင်းကြီးဆောင်ရန်ထီးကြီးကိုကန်ပြီးအလင်းမြန်ပြေးဆင်းသွားလေစုံနောက်ကိုတင်လာကမင်းကြီးကို secret မီးညှိရန်မိချစ်ကိုအသင့်ဆောင်ထားလေဘီလက်ပြန်စရာပွားကမူမင်းကြီးကိုရက်ခတ်ပေးရန်ရက်တောင်တချောင်းကိုခါချထိုးသွားလေသည်ထို့နောက်စုံနောက်ကိုစိန်မြင့်ကထီးကြီးကိုမိုးပြီးမင်းကြီးကိုဆိုင်ထဲသို့ခေါ်လာပြီးနောက်ကိုတင်လာနဲ့ဘီလက်ပြန်စရာပွားတို့မှလည်းမိချစ်ချီရနိုးနိုးရက်တောင်ခက်ရနိုးနိုးဖြင့်တယောက်တစ်မျိုးအလူရက်ဖားနေကြလေသည်၎င်းတို့၏အမူအရာမှာ CID ရှိစုံနောက်အရာရှိများနှင့်မတူဘဲစီခံများကဲ့သို့ဖြစ်နေလေသည်ကျွန်တော်ကစုံနောက်ဥပ္ပဦးကြီးဘက်သို့လှည့်၍ဒီလူတွေဂုံတိတ်ခါမှာရှိသေးရလားမသိဘူးဗျာဟုပြောလိုက်လေစုံနောက်မင်းကြီးကစားပလင်းမင်းအောင်နီးသူလျှောက်လာပြီးအမှုအချိန်လေးပြောစမ်းမအောင်စားပလင်းမင်းအောင်ဟုမေးမြန်းလာလေသည်စားပလင်းမင်းအောင်ကမျက်မှောင်ကျုပ်ပြီးတေသူကလောကီပညာကိုကျွမ်းကျွမ်းကျင်ကျင်လိုက်စားတဲ့သူဖြစ်ပုံရတယ်အရှိတိုင်းကိုခံပညာတစ်မျိုးမျိုးကိုလည်းတက်ကျွမ်းထားတယ်လူသက်သမားကတေသူလိုပဲတိုက်ခိုက်ရေးပညာရှင်တယောက်ပဲလူသက်သမားရဲ့လက်ဝက်ဆောင်နဲ့တေသူရဲ့လဲတိုင်းကိုရိုက်ချိုးသွားတာဒီတရုတ်တစ်တာကတရုတ်တိုင်းရင်းစေးလုပ်ငန်းတစ်ခုနဲ့ပတ်သက်နေပုံရတယ်တရုတ်တစ်တာထောက်မှာတိုင်းရင်းစေးအမုတ်တွေတွေ့ရတယ်တေသူနဲ့ရွှေဆိုင်ပန်းရှင်ဆက်ဆက်မှုကိုတော့စုံစမ်းလို့မရသေးဘူးဟုပြောလေရာစုံနာမင်းကြီးကစားပလင်းမင်းအောင်၏ဖြေကိုကျင်းနဲ့သွားပြီးတရားခံကိုအမြန်ဖမ်းဆီးပေးပါရန်တောင်းဆိုလိုက်လေသည်
စုံနောက်ကိုစိန်မြင့်တို့လူစုမှာစားပလင်းမင်းအောင်ကဲ့သို့တရားခံဤတဲ့လွန်စာကိုမပြောနိုင်တော့လဲတရားခံကိုအမြန်ဖမ်းဆီးပေးမိဖြစ်ကြောင်းမင်းကြီးကိုအပြိုင်ဆိုင်ဂရိပေးကြလေသည်မင်းကြီးကစုံနောက်ကိုစိန်မြင့်တို့ဂရိကိုယုံကြည်ဟန်မရှိပဲမြည်တတဝါလိုအပြင်းထူမနေရန်စားပလင်းမင်းအောင်ကိုတူယူပြီးစုံစမ်းထောင်လန့်ရန်မှာကြပြီးအခင်းဖြစ်ပွားရာမှပြန်လည်ထွက်ခွာသွားလေသည်ကျွန်ုပ်တို့စုံတောက်ကျော်၃ယောက်သည်ဖုန်ကြီးလန်းတိုက်ကြီးပါပြန်ဆင်းလာကြပြီးကိုမယောင်ကစိတ်ကမ်းဘက်သို့သွားခြင်းသည်ဆိုသဖြင့်မောင်းနှင်ပေးရ၏စိတ်ကမ်းတနေရာရှိလော်ရီကားကြီးများတန်းစီရပ်ထားသောနေရာသို့ရောက်သောအခါစားပလင်းမယောင်ကကားကိုရပ်ခိုင်းပြီးလော်ရီကားကြီးများရှိရာသို့ရှောက်လန်းသွားလေသည်ထို့နောက်လော်ရီကားဒရိုင်ဘာတချို့ကိုမေးမြန်းပြီးအနီရောင်လော်ရီကားကြီးရှိရာသို့ဥတီရှောက်လန်းသွားပြန်၏ထို့နောက်ဒရိုင်ဘာ၏ရှေ့သို့သွားပြီးဒီနေ့မနက်စောစောဖုန်ကြီးလန်းကထိုက်မေရနာရွှေဆိုင်မှာထင်းဦးတစ်တာကြီးချသွားတာမိတ်ဆွေကားလားဟုမေးမြန်းလေ၏ထိုကလွန်စွာဗလတောင်သောဒရိုင်ဘာကကုံမရလို့စိတ်ညစ်နေရတဲ့ကြားတဲ့ဘာရီလာမေးနေရလည်းမသိဘူးဗျာဟုပြောလေ၏ထိုကကိုမယောင်ကကောင်းကောင်းဖြေပါဗျကျုပ်တို့ကတာဝန်ရမေးတာပါဟုဆိုလိုက်၏ဗလတောင်သောဒရိုင်ဘာကတာဝန်နေပါရင်တော့မလဲဘူးဒီနေ့ခေတ်မှာလူလိန်နေရအများကြီးပဲဟုဆိုလိုက်ရာစားပလင်းမင်းအောင်ဒီဒရိုင်ဘာကိုမြည်တို့မြမပြောတော့ပဲကုန်းမှဆွဲကင်ပြီးကားအောက်သို့ဆွဲချလိုက်လေရာဒရိုင်ဘာသည်ကားပေါ်မှမြေပေါ်သို့ဒလိတ်ခါခွေပြုတ်ကျသွားလေတော့သည်ထိုကဒရိုင်ဘာကမြေပေါ်မှလူလဲချပြီးစားပလင်းမင်းအောင်ကိုလက်သီးဖြင့်ပြေးထုတ်လိုက်၏စားပလင်းမင်းအောင်ကဒရိုင်ဘာ၏လက်သီးကိုချုပ်ကန်လိုက်ပြီးလိန်ချိုးလိုက်ရာဒရိုင်ဘာသည်အားခနဲ့អော်ပြီးမြေပေါ်သို့ဒူးညွတ်ကျသွားလေသည်စားပလင်းမင်းအောင်ကဒရိုင်ဘာအားဒီတက်မနာခြင်းကောင်းကောင်းဖြေစမ်းဟုမေးလိုက်လေထိုကဒရိုင်ဘာကညှိညွတ်ရင်လွတ်ပါဆရာပြောပါမယ်ကျွန်တော်တို့ကားကတာယာပရီမြို့ကစုံကုံတရုတ်တိုင်းဆေးတွေကိုရန်ကုန်မြို့ကိုပို့ပေးရင်ကားပေါ်မှာထိုက်မေရနာရွှေဆိုင်လိတ်မှုထားတဲ့တစ်တာကြီးတစ်လုံးပါလာတယ်။စုံကုံဆေးတိုက်ကပိုင်ရှင်တွေကတော့တစ်တာကြီးနဲ့ပတ်သက်ပြီးဘာမှမမှားလိုက်ပေမဲ့ကျွန်တော်ကိုမှားလိုက်ဖို့မေ့နေတဲ့ထင်ပြီးတစ်တာကြီးကိုထိုက်မေရနာရွှေဆိုင်မှာချပေးခဲ့တာပါ။ထိုက်မေမှာလည်းမနဲ့စောကြီးမို့ဘယ်သူမှအဲ့ရကမလို့သေးတာနဲ့ဆိုင်ချန်ဝင်းတဲ့ချပေးခဲ့တာပါ။ကျွန်တော်မှဘာပြည့်ရှိလို့လဲဆရာဟုဖြေလေသည်။စားပလင်းမင်းအောင်ကဒရိုက်ဘာ၏အမေကိုမဖြေတော့ဘဲနဲ့ကျွန်ုပ်တို့ကားပေါ်သို့ခေါ်ခဲ့လေတော့သည်ထို့နောက်ကားကိုရေခဲတိုက်သို့ဥတီပေါင်းနေခိုင်းလေရေခဲတိုက်သို့ရောက်သောအခါစားပလင်းမင်းအောင်ကတေသူ၏အလောင်းကြီးကိုဒရိုက်ဘာအားပြလိုက်သောအခါဒရိုက်ဘာကအထိတ်တလန့်ဖြင့်ဟင်းစုံခုံစေးတိုက်ပန်ရှင်ဝမ်ယူရဲ့အလောင်းမလားဟုရေရွတ်လိုက်လေသည်ထိုကစားပလင်းမင်းအောင်ကသူ့အကြောင်းကိုပြောပြပါဟုပြောလိုက်လေဒရိုက်ဘာကဝမ်ယူကအိမ်တော်မရှိတဲ့လူပြိုကြီးတစ်ယောက်ပါသူ့မှာမန်နေဂျာမင်းကလေးတယောက်ရှိပြီးစုံခုံစေးဝါလုပ်ငန်းကိုမန်နေဂျာမင်းကလေးကအတိကလုပ်ကိုင်နေတာပါ။ဘာကြောင့်လဲဆိုတော့ဝမ်ယူကရှင်းအောင်ပစ္စည်းစုဆောင်းတာဝါသနာပါပြီးမြန်မာပြည်နဲ့ခရီးထွက်နေတယ်လို့ပါဟုပြောလေသည်။စားလင်းမင်းအောင်သည်ဒရိုင်ဘာထံတွင်တေသူဝမ်ယူအကြောင်းကိုစုံစမ်းသိရှိပြီးနောက်ဒရိုင်ဘာကိုပြန်လွှတ်ပေးလိုက်လေသည်။စုံတော့ဥပေါ်ဦးကြီးကဒရိုင်ဘာ၏နောက်ကျောကိုကြည့်ပြီးကိုမင်းအောင်ပြန်လွှတ်တာမြန်လို့ပြောကျုပ်ကသူ့ကို CID ခေါ်သွားပြီးပညာပေးခြင်းသေးတာ။မောင်မလုံးလို့ကြည့်မရဘူးဟုပြောလိုက်။စားပလင်းမင်းအောင်ကမူဥပဦးကြီး၏စကားကိုမထောက်ခံပဲကျုပ်တို့နဲ့ပြန်တာယာဝတီကိုခရီးထွက်မဲ့ IP ဟုပြောလိုက်လေသည်။တာယာဝတီသည်ရန်ကုန်မြို့နယ်မိုင်80ဝန်းကျင်သာရှိပြီးနှစ်နာရီခန့်ကားမောင်းသွားလျင်ရောက်နိုင်လေသည်။တာယာဝတီမြို့သို့ရောက်သောအခါစွန့်ကုံစီးပွားလုပ်ငန်းနေရာသို့သွားရောက်စုံစမ်းရလေ၏။စွန့်ကုံစီးပွားလုပ်ငန်းကိုခြံကျဲကြီးအတွင်းရှိကိုရောင်တစ်ခုတွင်ထုတ်လုပ်ပြီးဝမ်ယူ၏အိမ်သည်ခြံကြီးရဲ့လက်ရှိအုတ်တိုင်နီကြီးဖြစ်လေသည်စီဝါထုတ်လို့ရကိုရောင်ထဲတွင်မိန်းကလေးအယောက်30နီးပါးကိုတွေ့ရပြီးစွန့်ကုံစီများကိုထုတ်လုပ်နေလေ၏အိမ်ကြီးအခန်းထဲသို့ရောက်သောအခါအခန်းတစ်ခုလုံးရှေးဟောင်းပစ္စည်းမျိုးမျိုးနှင့်တစားဆင်ထားလေသည်တေသူသည်ရှေးဟောင်းပစ္စည်းဝါသနာအိုးတယောက်ဖြစ်ဟန်တူသည်စားပလင်းမင်းအောင်ထံသို့တရုတ်မျိုးသမီးတယောက်ရောက်လာပြီးကျမကစွန့်ခုံစီဝါလုပ်ငန်းရဲ့မန်နေဂျာပါလိုင်းကိစ္စကိုပြောပါအောင်ဟုမေးမြန်းလေ၏စားပလင်းမင်းအောင်ကရန်ကုန်မြို့တွင်ဝမ်ယူသေးဆုံးသွားသည့်အကြောင်းကိုတူတူနှင့်လုံရင်းချုပ်ပြောလိုက်တော့ကတရုတ်မလေးကမယုံကြည်နိုင်ဟန်ဖြင့်ကြည့်လိုက်ပြီးရှင်ဆရာသေးပြီးဟုတ်လားမဖြစ်နိုင်တာဆရာခီးထွက်သွားတာဖြစ်မှာပါဟုပြောလေထိုကစားပလင်းမင်းအောင်ကမိမိကိုမိမိဆရာဒီမှစုံတော့များဖြစ်ကြကြောင်းမိတ်ဆက်ကရန်ကုန်မြို့ဘုံကြီးလန်းရှိထိုက်မြေရန်နာရွှေဆိုင်သို့စွန့်ကုံစေးတိုက်ပိုင်ရှင်၏ဝက်လက်စလက်လောင်ကြီးရောက်ရှိလာပုံများကိုစီကပတ်ကုံပြောပြလိုက်လေသည်ထိုကမန်နေဂျာမင်းကလေးသည်ဝမ်ယူအတွက်ဝမ်းနဲ့ဟန်ဖြင့်ရှိုင်ကိုလေမ
မန်နေဂျာမင်းကလေးရှိုင်ငုံနေတဲ့ဖြင့်အနီးသို့စီးတိုင်းမှာမင်းကလေးများဝိုင်းအောင်လာပြီးအကြောင်းစုံသိရလင်တယောက်တစ်ပေါက်ပြောဆိုပြီးတခဏချင်းစွန့်ကုန်းစေးတိုင်းအတွင်းပြန့်နှံ့သွားလေသည်စားပလင်းမင်းအောင်ကမန်နေဂျာမင်းကလေးကိုယုံနေခြင်းကိုခဏမျှဆောင်ပြီးမိကွန်းလေးနဲ့မေးခြင်းလိုပါဟုပြောလိုက်လေမန်နေဂျာမင်းကလေးကရှိုင်ငုံနေရာမှာမေးခွင့်ပြုလေသည်စားပလင်းမင်းအောင်ကမန်နေဂျာမင်းကလေးအားခင်ဗျားဆရာဝန်ယူပါရန်ညွန့်ရန်စာရှိသလားဟုမေးမြန်းလာရာကျမတိတိကျကျမပြောနိုင်ပါဘူးအကိုကြီးကအလွန်လျှို့ဝှက်ပြီးနေထိုင်နေရှိတယ်လော်ကီပညာရပ်တွေကိုလေ့လာလိုက်စားတယ်လို့အိန္ဒိယနဲ့တိဘက်ကိုတော့မကြာခဏသွားလေရှိတယ်ဒါကြောင့်အခုမှရန်သူရှိမရှိတိတိပါပါမပြောနိုင်တာပါနောက်ပြီးတော့ဒီအင်ကြီးရဲ့ခက်လန်းလန်းမှာအကိုကြီးရဲ့ဖိုယုံကလေးရှိသေးတယ်ကိုကြီးကဖိုယုံကိုဘယ်သူမှလာတာမကြိုက်လို့ဖိုယုံဘက်ကိုကျမတို့သွားလေမရှိပါဘူးအကိုကြီးပျောက်ဆုံးနေတော့ခီးပဲထွက်သွားသလားဖိုယုံမှာပဲရှိမလားမသိကြတာနဲ့ဖိုယုံကိုသွားကြည့်ပါသေးတယ်ဒါမဲ့ဖိုယုံတကားပိတ်ထားလို့အပြင်ကပဲချောင်းကြည့်ခဲ့ရပါသေးတယ်ဟုပြောလေစောင်းလေးမင်းအောင်ကဆက်လက်ပြီးဒီအိမ်ကိုညအိမ်ညနေဧည့်သည်လာသေးသလားဟုမေးမြန်းရာမိန်းကလေးကကောင်းညင်ပြီးလွန်ခဲ့တဲ့ရက်ကကိုနေဘုံဆိုတဲ့လူတယောက်ရောက်လာတယ်သူကအညာဘက်ကလို့ဆိုရတယ်စွန့်ကုန်းစေးတွေကိုကိုယ်စလဲယူခြင်းလို့ပြောတယ်ကိုနေဘုံကလွန်ခဲ့တဲ့ရက်ကပဲအညာကိုပြန်သွားပါပြီဟုပြောလေသည်စောင်းလေးမင်းအောင်ကဝန်ယူ၏အကရက်ထိုးသောဖိုယုံကလေးကိုကြည့်ရှုလိုကြောင်းပြောလေရာမန်နေဂျာမင်းကလေးကလိုက်လံပြသလေသည်ကျွန်ုပ်တို့သည်အိမ်ကြီးနှင့်ခက်လန်းလန်းတွင်ရှိသောအိမ်ငယ်ကလေးတို့သွားပြီးအိမ်ငယ်ကလေး၏တကားကိုဖွင့်လိုက်လေသည်တကားပွင့်သွားသောအခါစောင်းလင်းမင်းအောင်သည်တကားတော့ကိုမျက်မှောင်ကျုပ်၍ကြည့်လိုက်လေအိမ်ထဲသို့ရောက်သောအခါစီးချမ်းမျိုးစုံပါသောစာအုပ်စင်ကြီးကိုတွေ့ရလေသည်စောင်းလင်းမင်းအောင်ကစာအုပ်စင်ရှိစာအုပ်များကိုအတန်းကြအောင်ကြည့်ရှုပြီးနောက်တောက်ခတ်ထားသောဗီဒီယိုငယ်လေးတစ်လုံးကိုဖွင့်ကြည့်ပြီးခေါင်းတစ်ဆက်ဆက်ငိမ့်လာလေသည်ပြီးနောက်ဖိုယုံထဲသို့သွားရောက်ကြည့်ရှုရာဖိုယုံထဲရှိပစ္စည်းများမှာအလဲလဲပြိုပြိုဖြစ်နေကြောင်းတွေ့ရပြီးစားပလင်းမင်းအောင်ကဒီနေရာမှာအသက်လူပွဲဖြစ်ခဲ့တယ်ဟုဆိုကမြေပေါ်တွင်ကျနေသောလှန်တစ်ချောင်းကိုကောက်ကန်လိုက်ပြီးဟော့တာကသူတို့နှစ်ယောက်ရဲ့တိုက်ပွဲဝင်လက်နက်ပေါ်ဟုပြောပြီးဖိုယုံတောင်းသူသွားကခေါင်းတစ်ဆက်ဆက်ညှိလာပြီးမန်နေဂျာမိန်းကလေးဘက်သို့လှည့်လိုက်ကဟော့ဒီနေရာမှာထင်းယူတစ်တာကြီးတစ်လုံးရှိတယ်မဟုတ်လားဟုဆိုလိုက်ရာမန်နေဂျာမိန်းကလေးကဟုတ်မှန်ကြောင်းပြောလေသည်စားပလင်းမင်းအောင်ကဖိုယုံတောင်းနေရှိသောဆေးဘူးနှင့်စုပ်တံကိုလည်းတွားရောက်ကြည့်ရှုလေ၏ပြီးနောက်အင်္ဂလိပ်၏အပြင်ဘက်ရှိစီဝါထုတ်လိုသောကိုတောင်သို့ရှောက်လန်းသွားပြီးမြေပေါ်သို့ငုံကြည့်ကဟောဒီမှာလောင်းထည့်ထားတဲ့ထင်းဦးတစ်တာကိုချထားခဲ့တာဗျဒါကြောင့်အလုပ်သမားတွေကစွန့်ကုန်းဆေးတွေနဲ့ရောပြီးလော်ရီကားပေါ်ကိုတင်ပေးလိုက်မိတာပဲရန်သူကဝန်ယူကိုထည့်ထားတဲ့ထင်းဦးတစ်တာကြီးကိုထမ်းပြီးဆေးကိုယ်တော်နီးမှာချထားခဲ့ပုံထောက်ရင်တော့တန်မာထွားကြိုင်တဲ့လူတစ်ယောက်ပဲဟုပြောလေစားပလင်းမင်းအောင်ကကျွန်ုပ်ဖက်သို့လှည့်ပြီးလူသားသမားနဲ့တေသူဝန်ယူကဖိုယုံလေးထဲမှာသူ့တေကိုတေတိုက်ခိုက်ခဲ့တယ်လူသားသမားကဝန်ယူစီကရှားပါပြီးတန်ဖိုးရှိတဲ့လောကီပညာကျမ်းတဆောင်ကိုလာယူတာဖြစ်ရမယ်သူတို့ကကျမ်းစာအုပ်အတွက်တိုက်ပွဲဝင်ခဲ့ကြတယ်နှစ်ယောက်စလုံးကိုခံပညာကိုအဆင့်တန်းမြင့်မြင့်တက်ကျွမ်းထားကြတယ်သူတို့ကဖိုယုံနိုင်ရန်မှာချိတ်ဆွဲထားတဲ့လှန်ကြီးကိုတောင်ဖြုတ်ပြီးတိုက်ခတ်ခဲ့ကြသေးတယ်ကျွန်တော်ထင်တော့ဝန်ယူကလန်ကိုကင်ဆွဲပြီးတိုက်ခတ်လိမ့်မယ်ဖိုယုံကကျင်းတော့ရန်သူကဝန်ယူရဲ့လန်ကိုခက်ခဲရှောင်တင်းရမှာသိကြတယ်နောက်တော့ဝန်ယူကအငိုင်းမိပြီးရန်သူရဲ့လက်ဝဲဆောင်စာမိသွားတာဖြစ်ရမယ်ဟုပြောလေရာဥပ္ပဝကြီးကကောင်းတစ်ဆက်ဆက်ညင်ပြီးတဲလက်တိကြပါလားကိုမင်းအောင်သူတို့နှစ်ယောက်တိုက်ပွဲကိုအနောက်ကလိုက်ကြည့်ပြီးပြောနေသလားလို့တောင်ထင်ရတယ်ဟုချီးမွမ်းလိုက်လေစားလင်းမင်းအောင်ကဆက်လက်ပြီးဝန်ယူတေဆုံးတော့လူသားသမားကအခန်းတောင်းကတင်းယူတစ်တာကြီးကိုတွေ့ပြီးဝန်ယူအလောင်းကိုဝက်လက်စလက်ထည့်ပေးလိုက်တာပဲဟုပြောလေရာကျွန်ုပ်ကတက်ပြင်းချပြီးဒါဘာသဘောလဲဗျကိုမင်းအောင်ဟုဆိုလိုက်စားပလင်းမင်းအောင်ကတက်ပြင်းချပြီးပလိတ်ဖွဲ့ကိုမျက်စိလင်အောင်လှုပ်တာများလားဒါမှမဟုတ်ဒီပြင်အကြောင်းတစ်ခုရှိနေမလားပဲတစ်တာမှာရေးထားတဲ့စီးနဲ့စုပ်တံကိုလည်းအခန်းထောင်မှာအစင်သင့်တွေ့ရတယ်ဟုဆိုလေသည်ထို့နောက်စားပလင်းမင်းအောင်ကညအိညနဲ့တဲကိုသွားသည်ဆိုတော့ကိုနေဘုံဆိုသူ၏အခန်းကိုကြည့်ရှုလိုကြောင်းပြောလေရာမန်နေဂျာမင်းကလေးကအင်ကြီးစီသို့ခေါ်ဆောင်ပြီးပြသလေသည်စားပလင်းမင်းအောင်ကကိုနေဘုံဆိုသူတဲကိုသွားသောအခန်းကိုကြည့်ပြီးခေါင်းတစ်ဆက်ဆက်ညင်ကဟောဒီပြတင်းပေါက်ကိုဓာတ်နဲ့ကော်ပြီးအိတ်ခမ်းထဲကထွက်တာဗျတရားခံကကိုနေဘုံဆိုတဲ့လူပဲသူကညားဘက်ဖိုယုံကလေးကိုသွားပြီးဖိုးတန်ချမ်းကိုခိုးယူရင်းနဲ့ဝန်ယူနဲ့တွေ့ပြီးတိုက်ပွဲဖြစ်တာပဲဟုပြောပြလေသည်စုံတာဥပ္ပဝကြီးကကိုမင်းအောင်ပြောနေတယ်ဒီမှုကအင်တန်ရှုပ်ထွေးမယ်ဆိုတာရိတ်စားမိတယ်ဟုပြောလေရာကျွန်ုပ်ကကောင်းညင်ပြီးဟုတ်တယ်အမှုကနည်းနည်းရတော့ဟုတ်ပုံမရဘူးဒါပေမဲ့ကို
ကိုမင်းအောင်လိုက်တဲ့အမှုမပေါ်ဘူးဆိုတာရှိရိုးထုံးစံမှမရှိတာဟုဆိုလိုက်ရာစားလင်းမင်းအောင်ကမူကျွန်ုပ်တို့စကားကိုမကြားဟန်ဖြင့်တစုံတရာကိုလေးနက်စွာတွေးတောနေလေသည်ထို့နောက်စားလင်းမင်းအောင်တာယာဝရီမြို့တနေရာရှိကကာဆိုင်ကလေးဒီဇိုင်းနီတစ်ပင်ရိပ်အောက်တွင်ကာရခိုင်ပြီးကျွန်ုပ်တို့အားဆိုင်ထဲသို့ခေါ်ဆောင်သွားလေသည်ကကာဆိုင်၌လက်ဖက်ရည်နှင့်နံပြားထောပတ်တုပ်ကိုမှာယူပြီးစားတော့ကြ၏ထို့သို့စားတော့ရင်နေ့လည်စာစားချိန်ရောက်တဲ့ဖြင့်စုဟုကုံစီဝါထွက်လို့ရင်မှမိန်းကလေးတစုရောက်လာပြီးကကာဆိုင်တပေးရှိမုတ်ဟင်းကားဆိုင်တွင်ထိုင်ကြလေသည်ထိုကစားလင်းမင်းအောင်ကမိန်းကလေးများ၏စကားဝိုင်းနှင့်နီးတီဝိုင်းသို့ကူးပြောင်းပြီးထိုင်လာ၏မိန်းကလေးတစုကမုတ်ဟင်းကားမှာစားရင်ဝမ်ယူကြီးကိုတက်ပြီးတစ်တာတဲ့ထည့်လိုက်တာရန်ကုန်ကိုတောင်ရောက်သွားတယ်နော်ကြောက်စရာကြီးဟုဆိုလိုက်ရာကျန်သူတူကရန်ကုန်ကစုံတော့တွေလာပြီးလိုက်တယ်ဆိုတော့တရခန်ကိုမိပါသေးကြတယ်ဟုပြောလေသည်မိန်းကလေးတူကစုံတော့တွေကဟိုတလောကဈေးလိုက်ကိုလာပြီးဈေးကိုစလဲယူမယ်ဆိုတဲ့လူကိုမသိငါဘူးတယ်ငါတော့သူ့ကိုမထင်ပါဘူးဘာကြောင့်လဲဆိုတော့သူ့ကိုငါသိတယ်သူကသူတော်ကောင်းဟဲ့လွန်ခဲ့တဲ့နှစ်ကငါရွာပြန်တော့ငါတို့ရွာမှာရေတွင်းလားလူတာသူ့ပေါ့သူလှူတဲ့ရေတွင်းမှာဒေါင်းအေဂရီကောင်းမှုလို့ရေးထိုးသွားတယ်ဒေါင်းအေဂရီဆိုတဲ့နာမည်လာလေးမလို့သူ့ကိုငါမှတ်မိနေတာသူကငါတို့ရွာလိုပဲလိုအပ်တဲ့နေရာတွေမှာဒေါင်းအေဂရီဆိုတဲ့အမည်နဲ့လှူဒန်းနေတာတဲ့ဒေါင်းအေဂရီဆိုတာသူ့ချစ်သူများလားမသိဘူးဟုပြောဆိုလေ၏စားလင်းမင်းအောင်ကမျက်လုံးများမှေးစင်းနားထောင်နေရမှမတိမတာခေါင်းငိတ်လိုက်လေသည်စုဟုကုံစီဝါထုတ်လို့ရေးပါရှင်ဝမ်ယူအသက်ခံရသည့်တရင်ကိုတရင်စာကြီးများကကြီးကျယ်ခမ်းနားစွာဖော်ပြကြလေသည်မြမအလင်းတရင်စာကြီးကတစ်တာတဲကမြောင်မင်းစုဟုခုံဟုဇလုံးမဲကြီးများဖြင့်ဖော်ပြထား၏တကြီးကေဆက်တရင်စာကမူလူကုန်တန်တရုတ်မျိုးသမီးနှင့်အလဲရောက်လာသောတစ်တာကြီးဟုဖော်ပြထားလေတန်တော်စဉ်တရင်စာကလည်းဝက်လက်စလစ်အမျိုးသားနှင့်တရုတ်အမျိုးသမီးဘလို့ပတ်သက်တယ်လဲဟုဖော်ပြပြန်လေသည်ထိုကဲ့သို့သတင်းစာများကသူ့ထက်ငါဖော်ပြနေကြသဖြင့်စုံတော်မင်းကြီးလည်းနေမတိထိုင်မသာဖြစ်ပြီးကျွန်ုပ်တို့စုံတော်များကိုခေါ်ယူပြီးစုပူချိန်မောင်းလေမိသက်တော်လိုအပြင်းထူတဲ့လူကလေးတွေ CID မှာစုံတော့လို့ရတာမပြောဘူးလားကျွန်တော်ကိုပြောပါလူကလေးတို့အားလုံးကိုပင်စင်ပေးလိုက်မယ်ဘယ်သူမပြောဘူးလဲပြောပါသတင်းတောက်တွေက CID ကိုအမြောက်နဲ့ပြစ်တယ်လို့လုပ်နေပြီစားပလင်းမင်းအောင်ကိုမတွေ့တာကြပြီသူ့ကိုတရားခံမြန်ဖမ်းပေးပါလို့ကျွန်ုပ်ကတောင်းဆိုတဲ့အကြောင်းပြောလိုက်ပါဟုမှာကြပြီးကျွန်ုပ်တို့ကိုချိန်မောင်းနေပြန်၏ထို့နောက်တွင်မူကျွန်ုပ်တို့စုံနောက်ကျော်နှူးသည် CID တွင်ဆက်လက်မနေနိုင်တော့ပဲစားပလင်းမင်းအောင်နေထိုင်ရာကြမြောင်အတော့ကလန်နေအိမ်သို့တွားရောက်ခဲ့လေစားပလင်းမင်းအောင်နေအိမ်သို့ရောက်သောအခါစားအုပ်ပုံကြီးထဲတွင်ခေါင်းနေသောစားပလင်းမင်းအောင်ကိုတွေ့ရလေသည်စားပလင်းမင်းအောင်ကကျွန်ုပ်တို့၏မျက်နှာကဲကိုကြည့်ပြီးမင်းကြီးကစူလိုက်တယ်မှတ်တယ်ကျွန်တော်ကိုလည်းမတွေ့တာကြပြီတရားခံကိုအမြန်ဆုံးဖမ်းပေးပါလို့မှားလိုက်တယ်မဟုတ်လားဟုမေးလေရာကျွန်တော်နေဆောင်တာဥပ္ပဝကြီးသည်တယောက်မျက်နှာတယောက်ကြည့်မိကြ၏ထို့နောက်တွင်မူစားပလင်းမင်းအောင်ကကျွန်တော်တို့ဆောင်တော့ကျော်နှူအားတရုတ်ပြောပဲစားယုံသို့ခေါ်ဆောင်ပြီးနေ့လည်စာကျွေးမွေးလေသည်ကျွန်တော်ကကုန်းမင်းအောင်ကျွေးမွေးသောတရုတ်စာများကိုစားတော့ရင်တရားခံကိုတန်းလွန်စာကောက်လို့မရသေးဘူးလားကုန်းမင်းအောင်ဟုမေးလာ၏ထို့ကစားပလင်းမင်းအောင်က secret ကိုမိညှိလိုက်ပြီးတန်းလွန်စာရဖို့ကွင်းဆက်လေးနည်းနည်းပြတ်နေရဲ့ဗျတရားခံကလော်ကီပညာကျမ်းတဆောင်ရဖို့အတွက်ဝမ်ယူကိုတပ်ဖြတ်ခဲ့တယ်ဒါပေမဲ့သူကလူစိုးတရားမဟုတ်ဘူးဗျသူကမြန်မာပြည်ရဲ့မှာတရားတွေဆောက်ရေတွင်းရေကန်တွေတူးတယ်ရေချမ်းစင်ကလေးတွေလှုပ်တယ်သူ့ရဲ့ကောင်းမှုတိုင်းမှာဒေါင်းအေဂရီကောင်းမှုလို့စာရန်ထုတ်ခဲ့တယ်သူကဒေါင်းအေဂရီဆိုတဲ့မိန်းမနဲ့ဘလို့ပတ်သက်တယ်လဲဘာဖြစ်လို့မြန်မာပြည်နဲ့လှည့်လည်ပြီးအလူတန်းတွေပြုတ်လုံနေတာလဲထူးဆန်းနေဗျာဟုပြောလေထိုကစုံနာဥပ္ပဝကဒါဆိုရင်တရားခံကိုခုဖမ်းဖို့ဝဲနေပြီပေါ့ဟုညှိညူလာ၏စားပလင်းမင်းအောင်ကခေါင်းခါရမ်းလိုက်ပြီးပူပါနဲ့ဗျာတရက်နှစ်ရက်နေရင်တရားခံကိုဖမ်းလို့ရနိုင်မှာပါဟုဆိုလိုက်ရာကျွန်ုပ်တို့စုံတော့ကျော်နှူးသည်ဝမ်းသာပျော်ရွှင်ပြီးစိတ်လွတ်ကိုလို့ပျော်နိုင်တော့လေသည်နောက်တစ်နေ့သို့ရောက်သောအခါတွင်စားပလင်းမင်းအောင်ကအကျော်စားခြင်းသည်ဟုဆိုက CID မှထွက်ခဲ့ပြီးအင်းစိန်ထောင်ကြီး၏မနီမဝေးရှိရက်ွက်သို့ကားကိုမောင်းနှင်ခဲ့လေသည်ထိုရက်ွက်ကလေး၏ဇေဒီငယ်လေးအနီးတွင်အကျော်ဆိုင်ကလေးတစ်ဆိုင်ကိုတွေ့ရ၏ကျွန်ုပ်တို့လူစုသည်ကားပေါ်မှဆင်းပြီးအရိပ်ကောင်းသောတစ်ပင်ရိပ်၌အကျော်စားကြလေသည်ကျွန်ုပ်တို့အကျော်စားသောနေရာနှင့်မနီမဝေးတွင်လက်သမား၃ယောက်ကချောင်းငယ်လေးတစ်ခုကိုဖြတ်တန်းသောတရားတစ်ခုကိုဆောက်လုပ်နေလေ၏စုံတော့ဥပ္ပဝကြီးကဘူးတိကျော်၃ဘွဲများစားသားလိုက်ပြီးစားနဲ့စားလိုက်တာ၃ဘွဲတောင်ကုန်သွားတယ်ဗျာဘိုက်တဲ့တင်းသွားတာပဲအကျော်တော့စားလို့ကောင်းပါရဲ့ဗျာတရားခံကိုမမိသေးတဲ့အတွက်စိတ်အေးလည်းအေးမစားနိုင်ဘူးဟုဆိုလိုက်ရာစားပလင်းမင်းအောင်ကတက်ပြင်းကိုချလိုက်ပြီးစိတ်အေးလည်းအေးစားပါဗျ
တရားခံကိုမိတော်မှာပါဟုပြောလိုက်၏ကျွန်တော်ကဝင်ရောက်ပြီးဘယ်တော့ဖမ်းမလဲကိုမင်းအောင်ဟုမေးလိုက်ရာစားပလင်းမင်းအောင်ကခေါင်းငယ်ပြီးအခုပဲဖမ်းမှာပါဗျဟုဆိုပြီးထိုင်ရမှထား၍လက်သမားများဆောက်လုပ်ပြီးစီးသွားသောတရားစီသို့ရှောက်လန်းသွားလေသည်လက်သမားများလည်းတရားဆောက်လုပ်ပြီးစီးသွားပြီဖြစ်သည်ဖြင့်ထိုနေရာမှထွက်ခွာသွားပြီဖြစ်သည်တရားလေးနီးတွင်လူတူးသည်စီးတံနှင့်စုပ်တံကိုယူကာကုသိုလ်ရှင်အမည်ကိုရေးထိုးနေကြောင်းတွေ့ရလေသည်စားပလင်းမင်းအောင်သည်ထိုသူရှိရာသို့ရှောက်လန်းသွားရင်တရားလေးကိုလက်ခုပ်တီးပြီးအားပေးလိုက်ထိုသူကလှည့်ကြည့်ပြီးတရားလေးဆောက်ပြီးလူတန်းခွင့်ရတာဝင်သာလိုက်တာဗျာဟုဆိုလိုက်ရာစားပလင်းမင်းအောင်ကတီကြီးစွာကြည့်လိုက်ပြီးတာဓုခေါ်ပါတယ်ဗျာမြန်မာပြည်အနှံ့မှာဒေါင်းအေဂရီဆိုတဲ့အမည်နဲ့အလူဒါနလေးတွေလုပ်နေတာကောင်းရတာနဲ့ဘာဖြစ်လို့စွန့်ဦးကုံစေးလိုက်ပန်ရှင်ဝမ်ယူကိုတတ်ရတာလဲဟုပြောလိုက်ရာထိုသူသည်စားပလင်းမင်းအောင်ကိုအံ့ဩဟန်ဖြင့်ကြီးလိုက်လေ၏စားပလင်းမင်းအောင်က secret လိတ်ကိုမီးညှိဖွာရှာလိုက်ပြီးကျုပ်က CID ကစားပလင်းမင်းအောင်မှာကိုနေဘုံကိုစွန့်ဦးကုံစေးလိုက်ပန်ရှင်ဝမ်ယူကိုတတ်မှုနဲ့ဖမ်းဆီးလိုက်ပါပြီဟုဆိုလိုက်လေသည်ထိုကကိုနေဘုံဆိုသူသည်စားပလင်းမင်းအောင်မိမိနောက်သို့ခြေအားကနိုင်ပြီဖြစ်ကြောင်းရိတ်စားသွားမိလေသည်ထိုကြောင့်သဘောကျဟန်ဖြင့်တဟားဟာရှိမောလိုက်ပြီးတော်ပါပြီတဲ့စားပလင်းမင်းအောင်ရဲ့ဒီလောက်ပြပြရီကျူးလွန်ခဲ့တဲ့လူသတ်မှုကိုရအောင်ဖမ်းဆီးနိုင်တာချီးကျူးပါတယ်ဘာပဲဖြစ်ဖြစ်စားပလင်းမင်းအောင်လိုမြန်မာနိုင်ငံပလိတ်ဖွဲ့ရဲ့အတော်ဆုံးလူလက်ထဲမှာဖမ်းခင်ရတာကျုပ်ဂုဏ်ယူပါတယ်ဟုပြောလိုက်လေသည်ထိုကစားပလင်းမင်းအောင်ကကိုနေဘုံကိုလေးစားဟန်ဖြင့်ကြည့်ပြီးကိုနေဘုံလိုသူရတတ်တည်ရှိတဲ့လူတယောက်ကိုကျွန်တော်လက်ထိတ်မခတ်ချင်ဘူးဗျာဒါကြောင့်ထွက်မပြေးပါဘူးလို့ဂတိပေးစမ်းပါဟုပြောလိုက်လေသည်ကိုနေဘုံကသဘောကျဟန်ဖြင့်ရီမောလိုက်ပြီးပြိုင်ပွဲကပြီးဆုံးသွားပြီပဲကိုမင်းအောင်ကျုပ်ရှုံးသွားပြီပဲဗျယောက်ျားပေးပြီးသားရင်ဆိုင်ရမှာပေါ့ထွက်ပြေးတယ်ဆိုတာလူညံ့နေလောက်ပါဟုပြောလိုက်လေသည်တို့ကစားပလင်းမင်းအောင်သည်ကိုနေဘုံကိုခေါ်ပြီးကျွန်ုပ်တို့ရှိရာသို့ရှောက်လန်းလာလေသည်ပြီးနောက်စားပလင်းမင်းအောင်ကဟော်ရီမိတ်ဆွေနာမည်ကကိုနေဘုံနဲ့စွန့်ကုံစေးတိုက်ပန်ရှင်ဝမ်ယူကိုတတ်တဲ့တရားခံပေါ့ဗျာဟုပြောလေရာကိုနေဘုံကကျွန်ုပ်တို့ကိုခင်မင်းရင်းနှီးသောအမှုရာဖြင့်ပြုံးပြလိုက်ထို့နောက်တွင်မူကျွန်ုပ်တို့စုံနောက်ကျော်များသည်တရားခံကိုနေဘုံကိုအင်းစိန် CID သို့ခေါ်ဆောင်သွားလေတော့သည်ကိုနေဘုံကတုံလုံးဟန်မပြဘဲတက်တောင့်တက်တာအမှုရာဖြင့်ပင်အင်းစိန် CID သို့လိုက်ပါလာလေတော့သည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာပဲဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ